အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်းတူရီတူရီ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့မှာကတော့ကျွန်တော်တို့ထုံးစက်တိုင်းမှာကျွန်တော်ဒီမှာပို့လေးမှာတင်ခဲ့သလိုပဲအဲကျွန်တော်တို့ဒီ 3D 6ခွန်ကိုကနေရရှိတဲ့တူရီမွေးကွက်လေးကိုဒီဗီဒီယိုမှာချပြပေးသွားမှာဖြစ်ပါတယ်မွေးကွက်လေးကအများကြီးမဟုတ်ပါဘူးအရင်ဘက်ကကျွန်တော်3ကွက်ပေးခဲ့တယ်ဗောဒီမှာเนาะကျွန်တော်ဒုတိယပုံမှာတင်ထားတဲ့5လေးလေးရရှိတဲ့တူရီအပိုင်းမွေးကနန်းဆိုပြီးကျွန်တော်3ကွက်ပေးခဲ့တယ်အဲ့ဒီတည်းကကျွန်တော်တို့3ကွက်လုံးကကျွန်တော်တို့ကွက်တီဗောနော်ဇက်တိုက်ထွက်ပေးခဲ့တယ်ဗောနော်အဲ့ဒီထွက်ပေးခဲ့တဲ့ကနန်းလေးအဲ့ဒီ site နဲ့အတူဒီဗီဒီယိုလေးမှာလည်းအဲ့ဒီ site တိုင်းလေးပဲကျွန်တော်ကဒီ6ခွန်ကိုကနေရရှိတဲ့တူရီမွေးကွက်နောက်ကွက်ကိုဒီဗီဒီယိုမှာကွက်တီအပိုင်းခဏချပြပြီးတော့မှဖြစ်ပါတယ်။ဒါတော့ထုံးစက်တိုင်းမှာကျွန်တော်ရဲ့ channel ကို subscribe နှိပ်ထားမယ်။ပြီးလို့ရှိရင်ဒီဗီဒီယိုလေးကိုလည်းလက်မှတ်တရတစ်ချက်နှိပ်ပါမယ်။ကောမှာလည်းပောက်ပါစေပြီးလို့ရှိရင်အောင်းပါစေလို့တခုခုမှတ်ပေးခဲ့လို့ရပါတယ်ဗျာ။ဒါဆိုရင်တော့ကျွန်တော်တို့ 3D 6ခွန်ကွက်နေရာရှိတဲ့ 2D မွေးကွက်နောက်ကွက်ပဲလေးကိုကျွန်တော်တို့ဆက်ပြီးတော့အစားဆုံးကြည့်လိုက်ကြရအောင်။ဆိုတော့အားလုံးပဲဗီဒီယိုလေးနဲ့ပြန်လည်ကြိုဆိုလိုက်ပါရနော်။ကျွန်တော်ဒီမှာဆိုရင်တော့ခေါင်းစဉ်ထိုးထားတယ်။6ခွန်ကိုမှာ 2D အပိုင်းမွေးကနန်းဆိုပြီးတင်ထားတယ်။ဒီ site လေးကကျွန်တော်တို့ပုံမှန်ချနေကြချပြနေကြ site လေးပဲတော့အရင်ဘက်ကလည်းကျွန်တော်တို့3ကွက်ပေးရ3ကွက်လုံးမှန်သွားခဲ့တဲ့ site လေးနဲ့ဒီဒီနေ့6ခွန်6ကနေပြီးတော့တွက်ပြမယ့် site ကလည်းအရင်ဘက်က site နဲ့အတူတူပဲအဲ့တော့ကျွန်တော်စလိုက်ကြအောင်အရင်ဘက်ကလိုပဲကျွန်တော်စမယ်ဆိုလို့ရှိရင်ကျွန်တော်တို့6ခွန6ကနေစမယ်ပေါ့နော်အဲ့တော့6ခွန6ကနေစမယ်ဆိုတော့ကျွန်တော်6ခွန6လေးကိုအရင်ဆုံးပေါင်းမယ်6ခွန6ကိုအားလုံးပဲမြင်ကြမယ်ထင်တယ်နော်ကဲ6ခွန6ကနေစလိုက်မယ်ဒါဆိုရင်6ခွန6ကစမယ်ဆိုတော့6ခွန6သုံးလုံးကိုပေါင်းပေးရမယ်6ရဲ့ခွန်ရဲ့ပေါင်းတော့6 6ရဲ့9ရဲ့ပေါင်းတော့ကျွန်တော်တို့9လို့ရရှိပါတယ်။ရရှိထားတဲ့9လေးကိုကျွန်တော်တို့6ခွန်6လေးကိုကျွန်တော်9လေးနဲ့ပြန်စားပေးမယ်နော်။ကျွန်တော်အရင် site လေးနဲ့အတူတူပဲပြရမှာနော်။ကျွန်တော်နည်းနည်းလေးကျင်းရကျွန်တော်ဆွဲပေးမယ်။အဲလောက်စီရတယ်။ဒါဆိုရင်6ခွန်6လေးကိုကျွန်တော်တို့9လေးနဲ့တစ်ချက်စားပေးလိုက်ကြအောင်ဗျာ။6ခွန်6 Okay ဒါလေးကိုကျွန်တော်စားပေးရမှာက9လေးနဲ့ဖြစ်ပါတယ်။ဒါဆိုကျွန်တော်တစ်ချက်စားလိုက်ကြအောင်။9တက်လီကကျွန်တော်တို့9ပါ။အဲတော့ကျွန်တော်တို့ဗာကျင်းလဲနောက်မယ်လေးလေးကျွင်းပါလေဗျာနော်လေးလေးကျွင်းတယ်လေးကျွင်းတော့ကျွန်တော်ဘာထက်ဆွဲချမလဲခွန်လေးကိုထပ်ပြီးဆွဲချမယ်ဒါဆိုလို့ရှိရင်95လီ45ဆိုတော့96လီ45ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နှုတ်မယ်ဗျာနှုတ်မယ်ဆိုတော့ကျွန်တော်ဘာကျွင်းလဲနှစ်ကလေးကျွင်းပါလေဗျာနော်နှစ်ကလေးကျွင်းတယ်အဲ့တော့နှစ်လေးရေးထားမယ်ပြီးလို့ရှိရင်ကျွန်တော်ကြံရှိခဲ့တဲ့6ဒီတစ်လုံးရှိမယ်ဆိုတော့6လေးကိုဆွဲချလိုက်မယ်ကျွန်တော်အဲ့ဆို95လီဝင်လိုက်မယ်95လီဝင်လို့ရှိရင်25ပါအနှုတ်လို့ရှိရင်ကျွန်တော်ဘာကျွင်းသွားမလဲကျွန်တော်တို့လေးလေးကျွင်းပါလေဗျာနော်ဒါဆိုလေးလေးကျွင်းတယ်ဆိုတော့ကကျွန်တော်ဒီခါတော့ကျွန်တော်ဆော့ပေးတယ်ဆိုတာကြီးသွားပါတယ်နော်ဒါဆိုကျွန်တော်တို့ရရှိတာအကျွင်းလေးကလေးလေးကျွင်းမယ်ကျွန်တော်တို့ဒီဘက်ရရှိတာ195ပြီးလို့ရှိရင်609လေးလည်းရှိမယ်ကဲဒါဆိုရင်ကျွန်တော်တို့ရရှိထားတဲ့ကျွန်တော်ဒီကဂရန်းသုံးလုံးကိုကြည့်အောင်ကဲအပတ်တိုင်းလေးပြနေကြတိုင်းလေးပဲကျွန်တော်သွားမယ်ဗျာနော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့609ဆိုတော့609လေးကိုကျွန်တော်တို့ကပေါင်းမယ်ဗျာပေါင်းခြင်းက6ခွန6လေးပေါင်းလို့ကျွန်တော်တို့9ရရှိပါတယ်။အဲဒီက9ရေကျွန်တော်တို့ထိုင်းနှက်ခတ်ကိုကျွန်တော်ယူရမယ်ဗျ။9ရေထိုင်းနှက်ခတ်ဆိုတော့ကျွန်တော်က9လို့ယူလိုက်တယ်။သူ့အများကြီးထုတ်လိုက်မယ်နော်။9ရေထိုင်းနှက်ခတ်ဆိုတော့9ရေထိုင်းနှက်ခတ်က6ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာ6လို့ယူလိုက်ပါတယ်ဗျာနော်။ကဲဒါဆိုလို့ရှိရင်တစ်ချက်ကြည့်အောင်6ခွန6ပြီးအလဲပြီးလို့ရှိရင်ကျွန်တော်ဒီမှာ195အလဲပေါ့နော်။အဲ့တော့ကျွန်တော်ဒီမှာ195လေးကိုကျွန်တော်တို့ထုတ်တဲ့နိုင်မပေါင်းပြရအောင်။195ပေါင်းတော့1ရဲ့9ရဲ့ပေါင်းတော့3ညရဲ့5ရဲ့ပေါင်းတော့ကျွန်တော်9ပဲရရှိပါတယ်ဗျာနော်။ဒါဆိုလို့ရှိရင်အဲ့ဒီ9လေးကိုလည်းကျွန်တော်တို့ဗာပြောင်းပေးရမလဲ။သူ့လည်းထိုင်းနှက်ခတ်ကျွန်တော်လည်းပြောင်းပေးရမယ်ဗျာ။သူ့ရဲ့ထိုင်းနှက်ခတ်ကလည်းကျွန်တော်တို့ဒီမှာပေါ်ရလို့ပဲကျွန်တော်တို့6ဖြစ်တဲ့အတွက်ကျွန်တော်9ရဲ့ထိုင်းနှက်ခတ်ကလည်း6ပါတယ်။ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ကဂရန်လေးရနှလုံးတော့ရပြီ6ရဲ့6ရရှိတာပြီ။ဒါဆိုလို့ရှိရင်ကျွန်တော်ဆက်နာကြွန်ခဲ့တဲ့အကျွင်းလေးကဘာဖြစ်မလဲ။4ရှိရဲ့နော်။အဲ့ဒီက4လေးကိုလည်းကျွန်တော်တို့ဗာပြောင်းပေးရမလဲ။ထိုင်းနှက်ခတ်ပြောင်းပေးရမယ်တဲ့။ဒါဆိုလို့ရှိရင်4ရဲ့ထိုင်းနှက်ခတ်ကတော့ကျွန်တော်10ဖြစ်ပါတယ်ဗျာနော်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကဏ္ဍလေး3လုံးကဘာရရှိထားလဲဆိုတော့ကျွန်တော်ဒီမှာကြည့်မယ်6တလုံးရှိမယ်ဒီမှာ6တလုံးရှိမယ်လေးရဲ့ထိုင်းနှက်ခတ်လေးဖြစ်တဲ့8ဆိုတော့ကဏ္ဍလေး3လုံးရှိမယ်ဒါဆို3လုံးရရှိထားတယ်6ရဲ6ရဲ8ရဲ့ရရှိထားတယ်ဒါဆိုလို့ရှိရင်6 6 8ဆိုတော့ကဏ္ဍလေး3လုံးရရှိထားတယ်အဲဒီကကဏ္ဍလေးကိုကျွန်တော်ကဒီမှာတတိယကဏ္ဍလေးနဲ့ကျွန်တော်ထုံးစံတန်းလေးပဲဆွဲလိုက်အောင်6 6 8ဒါဆိုထုံးစံတန်းလေးပဲကဏ္ဍလေးကိုကျွန်တော်တူရီကဏ္ဍလေးနဲ့ဆွဲလိုက်ပြီးတော့ကျွန်တော်666ဆိုတဲ့ကဏ္ဍလေးရရှိထားပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ကဏ္ဍလေးယူလို့ရပြီပေါ့နော်။ယူမယ်ဆိုယူလိုက်ကြအောင်။ဒါဆိုလို့ရှိရင်ကျွန်တော်66ယူလိုက်မယ်ဆိုတော့ကျွန်တော်66ဆိုတဲ့ကဏ္ဍလေးတစ်လုံးရရှိမယ်။66ဟုတ်ပြီနော်။ပြီးလို့ရှိရင်66ပြီးလို့ရှိရင်66ပြီးလို့ရှိရင်ဒီဘက်မှာကဏ္ဍတစ်လုံးရှိမယ်ဆိုတော့ကျွန်တော်တို့ဒါမျိုးကဏ္ဍလေးနည်းနည်းလေးငယ်သွားပြီကျွန်တော်ထပ်ဆွဲလာ။66ရရှိတာရှိတော့ဒီဘက်မှာလည်းကဏ္ဍတစ်လုံးရှိ7ရှိတယ်ဆိုတော့68ဟုတ်ပြီနော်68ဒါဆိုလို့ရှိရင်ဒီမှာကနက်ပြင်မယ်ဆိုရင်လည်းအပေါ်ပြင်မယ်ဆိုလည်း86ဆိုတော့68ကလည်းကျွန်တော်ပြန်ပြီးအားလိုက်လို့ရှိရင်86ဖြစ်တဲ့အတွက်
ကျွန်တော်တို့မွေးကွက်ကအများကြီးမဟုတ်တော့ကျွန်တော်ဒီမှာနော်နှစ်ကွက်ပဲဖြစ်သွားတယ်။ဘာလို့လဲဆိုတော့ဒီမှာပို့ပြီးထူးခြားသွားတော့အပူမွေးကနန်းပါလာပြီ66အပူမွေးကနန်းပါလာပြီ။အရင်ဘက်ကဆိုလဲကျွန်တော်တို့နှစ်နှစ်မွေးကနန်း sorry နှစ်နှစ်33လားမသိဘူးနော်။အရင်ဘက်ကကျွန်တော်တို့အပူဟိုတပတ်ထဲနဲ့နှစ်ကြိမ်ထွက်ခဲ့တာရှိတယ်ဗောနော်။အဲ့တော့ကျွန်တော်တို့အပူကြီးကအားကောင်းတယ်ဗောနော်။အပူအားကောင်းတယ်ဖြစ်တဲ့အတွက်ကျွန်တော်မွေးကနန်းလေးကလည်းကျွန်တော်တို့66အပူလေးပါလာဆိုတဲ့အတွက်ဒီကိုးခွန်ကိုကနေမွေးကနန်းကိုကွန်ကိုကနေမွေးကနန်းကဒူးဒီမွေးကနန်းလေးကဟောဒီမှာကျွန်တော်တို့နှလုံးလေးပဲဗျာနော်66ဆိုတဲ့ကနန်းလေးနဲ့ကျွန်တော်68ဆိုတဲ့ကနန်းလေးကကိုကွန်ကိုကနေရရှိတဲ့ဒူးဒီမွေးကနန်းနှစ်ကွက်ပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကဒီနောက်ထပ် 3D မထွက်မချင်းကျွန်တော်ဒီကနန်းနှစ်ကွက်လေးပဲမွေးပေးပါကျွန်တော်ရေဘက်ကဆိုရင်တော့3ကွက်ပေးခဲ့တယ်အဲ့ဒီ3ကွက်ကလည်းကျွန်တော်တို့ဟိုကွက်တိအောင်ခဲ့တယ်ဗောနော်ကျွန်တော်ကွက်တိအောင်ပေးခဲ့တယ်ပြီးလို့ရှိရင်အဲ့အရင်ဘက်ကဟိုကနန်းဆိုရင်တော့ကျွန်တော်တကွက်ပဲတိုးခဲ့တယ်ဒါပေမဲ့အရင်ဘက်ကကြာတော့ကျွန်တော်20ကိုပြောင်းပြီးတော့ကျွန်တော်တွက်ပစ်လိုက်တာဖြစ်တယ်ဒီ20လေးနော်အရင်ဘက်ကကျွန်တော်20လို့ပြောင်းပြီးတော့ဒီလို20လေးနဲ့ကျွန်တော်တွက်ပစ်လိုက်တယ်အရင်ကကျွန်တော် 3 ဆိုပြီး3နဲ့စားတယ်ဒါပေမဲ့ခုမဟုတ်တော့ဘူးပေါင်းချင်းလေးရရှိတဲ့ကနန်းလေးကိုကျွန်တော်တို့ကပြန်စားတယ်ပြီးလို့ရှိရင်ရရှိတဲ့ကနန်းကိုကျွန်တော်တို့ဟိုထိုင်းနှစ်ခတ်ပြောင်းမယ်ထိုင်းနှစ်ခတ်ပြောင်းပြီးရရှိတဲ့ကနန်းလေးကိုကျွန်တော်ဒီမှာမွေးကွက်ညီထုတ်လိုက်တယ်အဲ့ဒီညီလေးနဲ့ပြန်သွားထားတယ်အရင်ဘက်ကလည်းဒီညီနဲ့သွားခဲ့တာကိုကျွန်တော်တို့အကုန်လုံးကွက်တီအောင်မြင်ခဲ့တယ်ဗောနော်အဲ့တော့ကျွန်တော်ဒီနေ့ဒီပတ်မှာလည်းကိုကွန်ကနေရရှိတဲ့ 2D အပတ်မှာလဲကျွန်တော်တို့6668ဆိုတဲ့ကလေးလေးနဲ့အတူကျွန်တော်တို့အောက်ဘွဲဆင်လိုက်ကြအောင်ဗျာထို့စတိုင်းပဲကျွန်တော်ရဲ့ channel လေးကို subscribe နိုင်မယ်ပြီးလို့ရှိရင်ဒီ video လက်မှတ်တရား channel နိုင်ပါမယ်ကိုယ်ကမှလည်းပောက်ပါစေအောင်မြင်ပါစေတကူးကူးမန့်ခဲ့ပြီးလို့ရပါတယ်ကျွန်တော်နောက်ထပ် video မှာလည်းအားနဲ့တူပြန်လဲဆောင်ရွက်ပါအောင်မယ် channel လေးကို subscribe နိုင်ခဲ့ဖို့မမေ့ပါနဲ့ခင်ဗျာ